လူရဲ့မေတ္တာရတရားကိုဘာလို့ပြောမလဲအဲလိုမျိုးလို့မေးလို့ရှိရင်ဘယ်သူမှပြောတတ်မှာမဖြစ်မအားကိုကြိုက်တာလုပ်နေရတာကိုမေတ္တာရလို့ဒီလိုပဲပြောမိမှာပဲပေါ့နော်ဘာလို့ကိုကြိုက်တာလုပ်နေရတာမေတ္တာရလို့ဆိုရင်ကိုကခိုးတာကိုကြိုက်ရင်ခိုးတာလုပ်နေမှာပေါ့လိန်တာကိုကြိုက်ရင်လိန်တာလုပ်နေမှာပေါ့အဲ့တော့ကိုလုံနေတဲ့အမှားကိုပြောမွေးပြီးနေတာကိုကိုသိတာရလို့ထင်ပါပဲပေါ့နော်တကယ်လူအနစ်တာရတာပါလေလို့ဆိုချင်တယ်ကိုကလူပဲဗျဟုတ်ကဲ့နော်ကိုကလူဖြစ်တဲ့အတွက်ကိုကိုလူတွေကျေးဇူးပြုတာတွေအများကြီးကိုကိုရရှိနေတယ်ဟုတ်ကဲ့နော်ကိုကလူဖြစ်တဲ့အတိုင်းကိုကိုလူတွေကျေးဇူးပြုတာတွေအများကြီးရတယ်ဘုရားတို့ပဲကိုငယ်တော့မိလို့ဖားတော့ပါအသာလေးမှထားပြီးမနေရလျောင်းရှင်လေးရှင်ကလေးမှထိုက်တာကိုမခံရလျောင်းသူတို့တောင်းလျှောက်ပြီးတာအနည်းဆုံးတော့ကိုမိဘကကိုဆောင်လျှောက်တာပေါ့နော်ဒါကွာချီးလဲသိတာမဟုတ်သေးဘူးသေးလဲသိတာမဟုတ်သေးဘူးဒီချီးဒီသေးတွေပါလဲချီးဒီသေးတွေလည်းပဲလူးနေမှာပဲပေါ့နော်မိတို့ဖားတို့ကအဲ့လိုလိုပဲဆိုဆိုရှဲရှဲကြီးတွေနဲ့နေမနေရလျောင်းမကြမ်းမမာတွေမဖြစ်ရလျောင်းဟိုကလေးထဲကလေးတွေအစ်စ်လဲလဲပြီးတော့ကြောက်ဖို့ပြီးတော့ပေးတာကျေးဇူးရကလေးရကြလာကြတာပေါ့နော်။နည်းနည်းကြီးလာတော့လေအဲ့ဒီတိုင်ပဲသူစားတတ်ပြီလို့ဆိုတော့လေစားရစားတတ်တာသူစိတ်ချောင်းအောင်လို့မလုပ်တတ်သေးဘူး။သမီးချက်စားစရာဆံပြောင်းလည်းမလုပ်တတ်သေးဘူး။အဲမလုပ်တတ်သေးပေမလို့လည်းပဲသမီးကတော့စားနေပြီ။အဝတ်တွေလည်းပဲထင်လဲဝတ်နေပြီ။ဒိတ်တွေယာတွေဆိုလည်းပဲနောက်ထပ်ကောင်းဖြစ်အောင်ထောက်ပြီးနေနေကြတယ်။သွားတဲ့လာတဲ့အခါမှာလည်းပဲအနည်းဆုံးဖဏတ်တော့ပြီးနေရပြီပေါ့။တော့ကားတွေလည်းပြီးနေကြတယ်ဟုတ်တယ်မလား။အဲ့တော့ပြောမစင်ကိုလူရဲ့ကျေးဇူးပြုနေတာကတဘုတ်တထွေးပဲကိုလူရဲ့ကျေးဇူးပြုနေတာကဘီယာရှင်တွေကဘီယာရှင်တွေအလျောက်လုံတမားတွေကလုံတမားတွေအလျောက်ကျေးဇူးပြုနေတာအဲ့တော့သူကျေးဇူးပြုတာတွေကကိုဒီမှာဘယ်လောက်လူရည်သွက်လို့တောင်မရနိုင်ဘူးလို့သူပြောမှာပေါ့နော်အော်လူရဲ့ကိုကျေးဇူးပြုနေကြတာသူပြောမှာပေါ့နော်သူတင်ကိုကျေးဇူးပြုတာပုံကိုဖြစ်တာပေါ့နော်ကိုယ်ကျေးဇူးပြုတာပုံကိုဖြစ်နေပြီလို့ဆိုတော့အဲ့လိုသူရဲ့ကျေးဇူးကိုရတဲ့အတွက်ကိုယ်လည်းပဲရှင်းပန်းနေပြီ။ကိုယ်ရှင်းပန်းနေပြီလို့ဆိုရင်ဘာလို့ရောပါ။သူ့ကိုပြန်ကျေးဇူးပြုအောင်ပါ။ဟုတ်ကဲ့နော်။ကိုယ်ကလည်းပဲကျေဆရာပါဆိုလို့ရှိရင်ကျောင်းပညာသင်ကြားမှုလေးနဲ့လောကကိုကျေးဇူးပြုနေတာ။ဟုတ်နော်။ဒါကိုတတ်တာအဲ့ဒါနဲ့ကိုကျေးဇူးပြုတတ်ဖို့ရံအတွက်သင်ကြားလေ့လာတာတော့အဲ့ဒီကျေးဇူးပြုတတ်တာနဲ့ကိုယ့်တကိုယ်လုံးကိုသူ့ပုံပေးနေရတာလို့ပြောမှာနော်။ဘာလို့လဲဆိုတော့ကိုကဖျောင်းနေတဲ့တိုင်ဆိုတာနော်။ဖျောင်းနေတဲ့တိုင်ဆိုလို့ရှိရင်အဲ့ဒီဖျောင်းနေကလေးဒီတိုင်းနေထားတာလို့ဖြစ်ဘူးနော်။အဲ့ဒီဖျောင်းနေကလေးကိုပြီးထွန်းပြီးခါလာလောကကိုလင်းပေးနေမှာနော်။လောကကိုလင်းပေးနေတော့ဒီဖျောင်းနေမကုန်ဘူးလားလို့ဆိုတော့ကုန်ပါနော်။အခုလည်းပဲကျမတို့လည်းပဲသူတို့တွေလေးတွေပညာသင်ပြီးတော့ပြီးနေတာကျမတို့ကိုကုန်းဘူးလားလို့ဆိုတော့ကုန်းပါပဲနော်ဒီနေ့တက်တော့တောင်ရောက်လာပြီလို့ပြောကြလို့ကုန်းလာတာနော်ကိုယ်တက်ပေးနေတာပဲလို့ပြောလိုက်လားအတက်ပေးပြီးတော့ကိုလုတ်နေတာလို့လည်းကျမပြောရသေးဘူးလားဒီကြောင့်သင်ကြားပေးနေတာကိုငါအတက်ပေးပြီးလုတ်တာအတက်ပေးပြီးလုတ်နေဆိုမင်းကသိခံလို့လားလို့ပြီးတော့အသိခံတာတော့မဟုတ်ဘူးလို့တနေ့ပေးလိုက်ရင်တကယ်ကတော့ကြီးပါရဲ့ဗောလားเออแต่นี่จี้ป่ะพี่ท่านน่ะ30นี่จี้ป่ะพี่ตู้เว้ยไปเนี่ยล่ะวะมะเออกูแต่ปีพี่รอตรุตรุโกหลุดเยปิ่นเนี่ยล่ะรู้บอกมาป่ะเนาะญาติรู้สิเทวาฤเนี่ยตุนญาติฤโกช่องๆไปเนี่ยล่ะเนี่ยแต่ไปพี่รอหลุดนะยุทธุฤเลยเว้ยบาราเตียฤเนี่ยหลุดฤโกช่องๆเนี่ยล่ะแต่ไปพี่หลุดนะอาญาติรู้สิเลยเว้ยไอ้ตรุเว้ยตะคาเนี่ยญาติรู้กูซี้กวนีฤบาฤมาကရဲသူဒေသနာမှုတွေပါတယ်လောက်နေတယ်ဆိုတာလည်းပဲအသက်ပြီးပြီလို့ထားလို့ပြောအဲ့တော့ဘုသူ့ဘုသူ့လို့လို့အသက်ပြီးပြီလောက်နေတာပါဘာလို့သူများတည်းကအသက်ပြီးပြီလောက်နေတာဒီကိုကိုသုံးဆောင်နေရတာပေါ့လားအဲ့ဒီနေရာမှာကျုံးတော့ပြောလိုက်ရှင်နေတယ်ဒီမှာဘာပြောလို့လဲဆိုတော့သူတို့ဘာမှမလုပ်တော့ဘူးဆိုတော့ဆရာမလည်းစားစရာတွေရှိတယ်ဘာမှမလုပ်တော့ဆရာလည်းစားစရာတွေဝတ်စရာတွေသုံးစရာတွေရှိတယ်ဘာမှမလုပ်တော့ဘူး။ဆရာကြီးကလည်းဘာမှမလုပ်တော့ဘူးဆိုတော့ဗျာ။ပြုတ်လဲဘာမှမလုပ်တော့ဘူးဆိုတော့ဗျာ။အဲဒီကျုပ်တို့ဘာလုပ်ချင်မလဲဖြစ်နေ။သိချင်ပါတော့။ဟုတ်တော့။သိချင်ပါတော့။ဘာမှမလုပ်နိုင်ရင်သိချင်တာဗျာသူက
အဲ့ဘာလို့လို့သိကြတာလဲဆိုဓာတုတဘာဝပဲလို့ပြောအောင်ပါပဲဘာမှမလုပ်တော့တဲ့လူသိတာကောင်းပါလေဆိုတဲ့သဘောမျိုးနဲ့သူကိုယ်ကကွာလူလူလာလာသိချင်းလာတာဗျဟုတ်တော့အဲ့တော့ဟောလူအနစ်သာရပါတော့မသိတာအဲ့လူအလုပ်ကြီးပြတာပဲဟာဟုတ်တော့ဒါပဲလူအနစ်သာရလူအလုပ်ကြီးပြနေတာလူအလုပ်ကြီးပြနေတာမှာရှုပ်ပြီးအလုပ်ကြီးပြတာရဲ့ပြန်ပြီးအလုပ်ကြီးပြတာရဲ့ဒါတော့ရှိပြန်တာပေါ့လူသားတွေရောလူကြီးပြဟုတ်တယ်လူသားတွေရောအလုပ်ကြီးပြတဲ့အခါမှာလူအလုပ်ကြီးပြတာကတော့တူတူလေးလူသားကြီးကတော့အများကြီးอยู่ပါတယ်ရှိနေတယ်ပေါ့လားဗျာတော့ကိုယ်လုံးကျွေးပြတာအများကြီးလူသားကြီးကอยู่ရကျန်တာတူတူလေးอยู่ပါလေရှိနေတယ်တော့ဟာအဲ့တော့အဲ့ဒါကတော့သိမြတ်တာပေါ့ကိုယ်လုံးကျွေးပြတာကတော့လူသားမှာအများကြီးကျေသူတွေတရားတွေများပြီးတော့ကိုယ်ကသူတို့ကြီးကနေပြီးတော့ရယူတာနည်းနည်းပဲอยู่ရစေတော့အကျေသူရှင်ကြီးကျေသူရှင်ကြီးကျေသူရှင်ကြီးနေပဲဖြစ်နေကြမှာမဟုတ်လားဗျာဘာလို့ဆိုရင်တော့သူကသိမ့်မှန်อยู่တာမှမဟုတ်တာကိုသူများလုံးပေးတာကတော့သိမြားတယ်ဆိုတော့သူတို့ကလည်းပဲကျေးဇူးတွေရှိတယ်လို့သူတို့ကတိတ်မယူရဲနဲ့သူတို့လုပ်ပေးနေတာဆိုတော့သူတို့ကသူတို့စီကိုကိုကျေးတွေစူးနေတယ်ပေါ့လားအဲ့တော့အကိုကျေးတွေစူးနေတဲ့အတွက်ကိုကကျေးစူးတဲ့အရှင်ကြီးဖြစ်တယ်ပေါ့ကျေးဇူးရှင်ကြီးကိုကိုဒီလိုပြောတာပေါ့နော်အဲ့လိုဟောနဲ့သူတို့စီရဲ့ယူဓာတွေတော့များတယ်သူတို့စီရဲ့ယူဓာတွေများပြီးတော့ကိုကပေးတာလေးကြတော့ဒီလိုလေးပဲမဖြစ်တော့ကလေးပေးတဲ့ဆင်ကတော့ကျေးရှင်ကြီးလို့ပြောတာကျေးဇူးရှင်ကြီးတော့ပေါ့ဟုတ်လားအဲဒီတော့ပြောပြစင်တော့လူရဲ့ဇာတိပြီးတော့ကျွေးယူပြီးတော့ပဲသားနေတဲ့လူမျိုးဖြစ်တဲ့အတွက်သူကတော့မရှုံးပါတော့အဲအဲ့လိုမျိုးတော့လူသားကိုကျေးဇူးတော်လူတွေပြုတ်နေကြပြီပြုတ်နေကြပြီဖြစ်ပေမဲ့လို့လည်းပဲအရှုံးနဲ့ကျေးဇူးပြုတယ်လည်းရှိတယ်အမျက်နဲ့ကျေးဇူးပြုတယ်လည်းရှိတယ်အဲဒါပြောပါတော့အရှုံးနဲ့ကျေးဇူးပြုတဲ့လူကတော့လူညံ့ပေါ့အမျက်နဲ့ကျေးဇူးပြုတဲ့လူကတော့လူညံ့ပေါ့နော်အမျက်နဲ့ကျေးဇူးပြုတဲ့လူကလူညံ့အကျုံးနဲ့ကျေးဇူးပြုတဲ့လူကတော့လူညံ့ပေါ့လူယုတ်ပေါ့သူပြောရမှာပေါ့အဲအဲ့လိုမျိုးလို့နဲ့ဘာမှကိုကျေးဇူးမပြုတော့ဘူးလို့ဆိုရင်တော့သူ့ကိုတခါတည်းသေးသေးဆိုတဲ့အမိန့်ကိုတမန်တော်လောကကြီးကချလိုက်လို့တူတယ်သူသေးချင်းနေတာဗျာဆရာကံပြောရတာဒီနားမှာသူကဟုတ်ပြန်ခါချပြန်လို့ပြောရပါတယ်ကိုရှေးခါခါချပြန်တယ်အဲအဲ့ဒီသူရအဖိုးကြီးဖြစ်နေပြီပေါ့သူ့ကိုဗဇက်တဲ့ကိုဒီမှာခွန့်ကြွေးရတယ်လေဒါပေမဲ့ဓမင်းကလည်းသားသလားမမီးနဲ့သားတော့ဝင်ရှိသေးတယ်လေဒီလားသူ့ဘာသာသူဓမင်းကိုဗဇက်တဲ့ကိုခွန့်ပြီးတော့သားနေခွန့်ကြွေးရတယ်ဓမင်းကနားပေးထားရတယ်တဲ့သူ့မင်းသားပေါ့နော်သူ့ကိုလှုပ်ကျွေးမဲ့လူတယောက်နားပေးထားရတယ်တဲ့သူ့ဘိမကလည်းရှိသေးတယ်သူ့ဘိမကလည်းအိမ်ထဲမှာပေါ့နော်သူကအိမ်ထဲမှာဒီနာတယောက်ကိုတယောက်လည်းပဲဘာသိတာမှရှိကြတော့တယ်ပုံမရှိဘူးလေမကြီးရမကြီးရဖွားကြီးရဖိုးကြီးကိုမြည်နေတာပဲလို့ပြောတယ်။ခမင်းသားသားပြန်ပြီ။သားပဲသားနိုင်လုံးနေလို့ဘာလို့နေပေါ်ရ။အဲ့လိုရန်ကောင်းနေတာပဲလေ။တခါမှရမဖြစ်ဘူးတဲ့။သူတို့လည်းမင်းတရားဟာ။လင်မယားတက်တန်းတစ်ခုလုံးပါ။တခါမှရမဖြစ်ဘူး။အဲ့တခါမှလည်းရမဖြစ်ဘူးပဲ။အခုကြီးတဲ့အခါကျတော့အမြဲတမ်းရဖြစ်နေတယ်ပေါ့။အခုရလည်းဘာမှမပြောဘူး။အဲ့ခမင်းသားကတော့ငါ့အတွေ့အကြုံကြွေးကြတော့ဘူးလားလို့ပြော။အဲ့ခမင်းမသားနဲ့အဲ့တော့ဗာရင်းကျင်တာသိချင်းနေတာ။အဲဆရာဦးဇမောင်နဲ့လည်းရင်းနေတယ်။သူ့သားတော့သိချင်းနေရလို့ပြောတော့ပါတယ်။တကူကဝိဒလို့ပြောတယ်။ခရိုင်ပူလာ၊ဒိုင်းပူလာတော့မသိဘူး။ဒိုင်းပိဒဟူဒီပူလာ၊ခရိုင်ပိဒဟူဒီပူလာမသိဘူး။ဝိဒပူပြောတယ်။အခုတော့သူ့ရဲနေလောက်နေပါလေ။အိမ်နေအိမ်နေမှာဝိဒပူတွေရှိတယ်ပေါ့လား။အဲဝိဒပူတွေလောက်ပြရတယ်သူက။ကိုယ်စလေရတဲ့သူလို့ပြောတယ်။သူကဝိဒပူထုတ်လုပ်တယ်သူပေါ့နော်။အဲဒီလိုပေါ့။အဲဒီလိုရဲ့အဖြစ်ဒီရောမှာလည်းရှိတယ်ဘုရားမောင်တို့ရဲ့ဒီဘုရားကြီးလမ်းမကြီးရဲ့တောင်းပန်တာလေးပါပဲဘုရားမောင်တို့ရဲ့အရှိမန္တလေးတွေပဲရှိတယ်ပြောလို့ဆိုသူတို့သိချင်းနေတာဗျာဘာမှမလုပ်တဲ့သူကသိချင်းရမှာပဲဗျာအဲ့တော့အဲဆရာမတို့ပြောတာလည်းနော်ဘာမှမလုပ်ခဲ့ရင်ဒီလေးနဲ့တော့ပေတော့ကြီးတွေလောက်ပါပဲသေတာနီးနေလည်းပဲလောက်ပါပဲဗျာသေတာနီးနေလည်းပဲသေတာနီးနေလို့ဘုလိုတော့လောက်ပါပဲအဲ့တော့အဲ့လိုအူကြီးချက်မှဖြစ်တဲ့အချိန်ဒီလုံးလုံးနဲ့အောင်လုပ်ဖို့ရှာတာ။ဘူးကျမဖြစ်တဲ့အချိန်မှာစေတိတ်သွားသွားလာလာတော့လုံးလုံးမရဘူးပေါ့ဗျာ။သွားသွားလာလာလုပ်ငန်းလုပ်နေရတဲ့သူစီသူအလုပ်ရှိမှဖြစ်ပါလိမ့်မယ်။အဲ့လိုမဟုတ်ဘဲနဲ့အခုလိုသာတင်ပေးနေရတဲ့လုပ်ငန်းမျိုးစီမဲ့ပဲ။ပိုးလာရင်တော့တိတ်လုပ်လို့ရမှာမဟုတ်တော့ဘူး။တခါတော့စိတ်ပြောနိုင်မှာမဟုတ်တော့ဘူး။အဲ့လိုဆိုရင်လည်းပဲအဲ့ဒီခါမှာသိချင်သွားလိမ့်မယ်နော်။အဲ့တော့အဲ့လိုလုပ်ငန်းမျိုးနဲ့လည်းပဲရည်တည်နေတယ်။လုပ်ငန်းလုပ်ချင်ရှိပါတယ်ဗျာ။လူကလုံနေရမှာပဲလို့ပြောကြတော့အနည်းဆုံးသာကလေးပေကလေးဆိုပြီးတဲ့ရေးတတ်အောင်ဖွင့်တတ်အောင်လုပ်တာပြောစတော့စိတ်ကူးတတ်အောင်ပေါ့ဗျာ
ိတ်ကတော့ဒါလက်ကိုအားထည့်ရတာမှမဟုတ်ပဲဗျာကူရပါဘောတော့အဲ့လိုစိတ်ကူးနေမျိုးမျိုးကူးတာမျိုးဟာဥပကပြာလေးဖွဲ့တာတို့လိုအချင်းကလေးညီးတာတို့လိုသားလေးညီးတာတို့လိုမလွတ်ခါပဲဗျာတို့ဘောရဲ့ခင်ဗျားတော့ကူသွားပြီဆိုရင်တော့လုံးနိုင်မှာမဟုတ်ဘူးဗျာဟုတ်လားဗျာအဲမလုံးနိုင်တော့ရင်ဖြေချင်ရမှာဗျာအဲလိုမျိုးလို့ဖြစ်နေတယ်လူ့အလုပ်ကိုမလုပ်တဲ့သူဆိုရင်လူကပြောစင်လို့သိချင်းလာတာတော့တော်တော့ကိုမကောင်းဘူးလို့ပြောမှာပေါ့နော်အဲ့တော့လူရဲ့အနစ်သာရကလူကိုအလုပ်ကျွေးပြီလားပဲလူသားတူကြီးကိုအလုပ်ကျွေးပြီလားပဲဟုတ်နော်လူအနစ်သာရကိုနည်းနည်းပြန်ပြောမယ်လူအနစ်သာရကိုသူတို့ဟိုနိဗ္ဗာန်ကြီးမဲ့ဖို့ကြီးပါကြီးညာကြီးနဲ့ဒီလိုမျိုးလို့ဖြစ်မှဆိုရင်လည်းအဲ့ဒါဒါသူတို့အရက်ပြီးတဲ့စကားလုံးနဲ့ပြောရင်လူကိုလှုပ်ကြည့်၊လူသားကိုလှုပ်ကြည့်ပြတာပဲ။လူသားလှုပ်ကြည့်ပြတာကိုဘယ်နဲ့ကြောက်။ဘုရားကလည်းပြောခဲ့တဲ့ပုံမရှိပါဘူးပေါ့။လူသားလှုပ်ကြည့်ပြတာဟာလူရဲ့အသက်သာရပဲလို့ပြောခဲ့တဲ့ပုံမရှိပါဘူး။ဘယ်နဲ့ကြောက်ကိုပြောလိုက်တာတော့ကျုပ်ကိုပြောစရာရှိတယ်။တကယ်တော့လူသားကိုအလှုပ်ကြည့်ပြတယ်လို့ဆိုတာဟာရားတယ်ကောရှိဘူး။ဥပမာဆရာမလို့ကြောက်ပြနေတယ်။ပြောမစင်တော့လူသားကိုလှုပ်ကြည့်ပြနေရတာတော့အမှန်ပဲဗျ။ဟုတ်တော့ဆရာကြီးတို့လည်းချိဝါးတွေကုတာပေးတယ်။လူသားကိုအလုပ်ကျေးပြရတာအမှန်ပဲဗျ။အော်လေသမားတွေလည်းလုပ်နေတယ်။သူတို့လည်းပဲလူသားကိုအလုပ်ကျေးပြရတာအမှန်ပဲဗျ။ဘော်တော်ကားဆရာတွေဘော်တော်ကားပေါင်းနေတယ်ဗတ်စကားဆရာတွေ။သူတို့လည်းပဲကြီးသွားကြမယ်လူသားကိုအလုပ်ကျေးပြနေရတာအမှန်ပဲဗျ။ဟုတ်တော့ဒါပေမဲ့လို့သူတို့လူသားကိုအလုပ်ကျေးမပြဘူး။အော်ဒီလိုပြောရမှာပေါ့နော်။ပြဆရာမကိုလည်းကိုကိုရဲကိုလည်းကိုဟာကိုလည်းမေးကြည့်လိုက်အာတကယ်ပဲလူသားကိုအလုပ်ကျေးပြုနေရဲ့လားပေါ့။ကျောင်းသားတွေကတော့ပြနေရတာကတော့တခါတည်းတတိတိစွတ်စွတ်ပဲပေါ့လား။ပြနေရပြီမယ်။ဘာဖြစ်တယ်လဲလို့ဆိုတော့အာသူတို့တတိအတွက်ပြနေတာဟုတ်ကဲ့လားပေါ့။ငါအတွက်များငါပြနေကြလားပေါ့။ဟုတ်။ဟုတ်တယ်နော်။ဒါလေးကစွတ်စွတ်ချင်းချင်းယူရမယ့်ဟာလို့ပြောရမှာပေါ့။တကယ်တော့ငါအတွက်များငါပြနေကြလားလို့ဆိုတာကငါပိတ်ဆံရခြင်းသာနဲ့ဒီကြောင်ဆရာလုပ်ကလေးများလုပ်နေတာလားပေါ့။တခြားနေပတ်တာလည်းပဲ။ဘာလို့လဲလို့ဆိုရင်တော့သူမင်းသားအောင်ပါဦး။ဘယ်လိုမရှိဘယ်လိုသူမင်းသားအောင်လဲနော်။အဲ့တော့အာပတ်ချင်ရဖို့အတွက်များကြောက်ပြနေတာလား။တကယ်လို့များကြောက်ရနေပြောမပြပါနဲ့တော့။ပတ်ချင်ကတော့ဒီလောက်ကတော့ဖြစ်ဘလို့လျောက်ဝင်းနေအောင်ရပါမယ်လို့ဆိုရင်မပြပဲများနေလိမ့်မလားပေါ့။ဟုတ်ကဲ့ပြရပါမယ်။အဲလိုစေနာတဲ့တော်ဦးမယ်လို့ပြောရမယ်။ဒီဆိုလိုတာကတော့ဖြင့်တကယ်ကတော့လောကကြီးမှာရှိနေတဲ့မိဘတွေကပွေးထားတဲ့ကလေးတွေ။အဲ့ဒီကလေးတွေကတော့ဖြင့်ပညာသင်ရမှာဗျာ။ကိုယ်လည်းတင်ပေးလို့သာကိုပြည့်ပညာလေးတတ်တဲ့သူကြီးဖြစ်လာခဲ့ရတယ်။တကယ်လို့ကတင်ပေးရလို့မရှိရင်ကိုယ်ဘယ်လိုလုပ်ပညာတတ်မလဲ။ကိုရှိတာတော့တင်ပေးလို့မရှိတဲ့အတွက်ရှေးခါပညာမတတ်ကြအောင်အကျိုးတို့ရဲ့ပိုးပွားလေးတော့ပေါ့နော်မတတ်ကြအောင်အဲ့တော့တကယ်လို့ငါတို့တော့ကြတော့အင်းတင်ပေးတဲ့သူကလေးရှိပြီရောတို့ဖြစ်တတ်ရပြီလေလို့ဟောဒါလိုပြောတာပေါ့နော်ဒါလို့ဆိုရင်အခုလည်းပဲတင်ပေးတဲ့လူရှိကြမှာပဲသူတို့တတ်ကြလိမ့်မယ်ပေါ့အဲ့တော့တင်ပေးဖို့ရံဖြင့်အတော်လို့လေမတင်ပေးနဲ့ကတော့လူကတတ်ကိုမတတ်ဘူးဟုတ်နော်ဘာမှမနေပေးဘာမှကိုမတတ်ဘူးအဲလိုတော့ဟာသင်ပေးဖို့ရိုးတယ်ပညာသင်တယ်ဆိုတာလူသားရဲ့တကယ်လိုရင်းပဲပေါ့လိုရင်းဖြစ်တဲ့အတွက်ဒီလိုရင်းကိုအားလို့ဖြစ်ရမယ်အားလို့ဖြစ်တာဒီလိုနဲ့လူသားကိုအလုပ်ရေးပြတာပဲပေါ့အဲဒီလူသားတွေကတစ်ယောက်ကိုလည်းမဟုတ်ဘူးနှစ်ယောက်ကိုလည်းမဟုတ်ဘူးဟောဒီလူသားတူပဲပေါ့နော်အဲတော့ကိုကလူတွေအကုန်လုံးကိုသင်ပေးနိုင်လို့လားဆိုဘယ်သင်ပေးနိုင်ပါလို့ဘယ်တင်မပေးနိုင်ပြီပဲလို့လည်းပဲကိုတင်ပေးရတဲ့လူဟာအဲဒီလူသားတူကိုကိုသားပြုတယ်လို့ပြောပြောရမှာပေါ့နော်အဲလိုဖြစ်တဲ့အတွက်ကိုတင်ပေးရတာ10ယောက်ဖြစ်ရင်ဖြစ်မယ်20 30 40ဖြစ်ရင်ဖြစ်မယ်အဲ20 30 40လည်းပဲဒါလူသားပဲဗျလူသားတူပဲတော်လူသားတူကိုကိုသားပြုတာပဲပေါ့လားအဲကြောင့်လို့ဩငါလူသားကိုအလုပ်ကျင်းပြုနေရတာအဲဒီလူမျိုးလို့အလုပ်ကျင်းပြုခြင်းနဲ့စိတ်ဓာတ်မျိုးအဲလူသားကိုအလုံကျွေးပြုခြင်းနဲ့စေတနာမျိုးစေတနာဆိုတဲ့စကားတော့ဘာသာရေးစကားတော့ဘာသာရေးတော့ဟောတာဖြစ်တော့ပါပြီဒါပေမဲ့အရသုံးသက်ဒီကနေ့ကတော့စေတနာပါတယ်စေတနာမပါဘူးတဲ့ပြောတော့ပြောပါတယ်စေတနာပါတယ်စေတနာမပါဘူးပြောပြီပဲလေ
အဲ့ဒီစေနာစနစ်ကလည်းသိမသိပါဘူးဗျာတကယ်တော့သိပါတာကိုပြောတာပါပဲသိပါတယ်ဆိုတာကိုတင်ကြပေးရမယ့်လူတွေတတ်ကိုတတ်စီခြင်းလိုက်တာသိကိုသိစီခြင်းလိုက်တာလို့ဟောဒီလူတွေသိကြတတ်ကြမှာဒီလူတွေကနေပြီးတော့ဖြစ်ထွန်းလာပြီးတကလားလောကကြီးကိုကောင်းမွန်လာအောင်ထောင်ရနိုင်လိမ့်မယ်လို့ဆိုတာမျိုးကြည့်မြင်ထားတယ်လို့ဆိုရင်တော့အဲ့ဒီအမြင်နဲ့သိကြပေးရင်တော့စေတနာလို့ဒါလိုပြောရမှာပါနော်အဲ့လိုမဟုတ်ဘဲနဲ့ဒါအဋ္ဌာဏာနဲ့ဒါသိကြလဲရတယ်လို့ဆိုရင်တော့စေတနာမပါဘူးလို့ဒါလိုပြောရမှာပါနော်အဲ့တော့လူသားကိုစေနာဟာအထာသိနေကြတယ်ဟုတ်တော့လူသားကိုစေနာသိအထာနေကြတယ်ဘာဟုဘူတယ်ပြီးတော့လူသားကိုအလုပ်ကျေးပြုနေကြတယ်လို့ဆိုရင်ကိုဝမ်းသာကိုဘူတယ်ပြီးတကလားလူတွေကိုအလုပ်ကျေးပြုနေကြတယ်ကိုဝါသာဆိုတာကတော့ဝါသာမရရင်သူကဒုက္ခရောက်တော့မှာဘူးဗျာတကယ်လို့မှအလုပ်မရှိရင်လည်းပဲဝါသာလည်းပဲမရဘူးဖြစ်တော့မှာဘူးဗျာအဲ့တော့အလုပ်လုပ်ခြင်းလို့အလုပ်လုပ်တာလားဝါသာရခြင်းလို့အလုပ်လုပ်တာလားခုနှစ်ခုကဘေးရတော့မယ်ပုံဖြစ်လာဗျာရတော့တက်တယ်လည်းလိုက်ပြောင်းတော့ဗျာငယ်ငယ်တုန်းကတော့ဝါသာဟုတ်တယ်ကိုကြည့်တော့ပေါ့ကိုရနိုင်မှာကိုလုပ်ခြင်းနဲ့ဆန္ဒပြီးနဲ့ကိုအာဒီတာလေးမင်းလေးရှက်ရှက်ရှိတဲ့အလုပ်ကိုဒီနေ့ဟုတ်တယ်အဲ့ဒါကိုအခုလည်းပဲပြောနေတာတော့စိတ်ထားတတ်မတဲ့ထားတတ်စိတ်ထားတတ်တဲ့ထားတတ်ပေါ့ဒီပဲဒီတကားကိုပြောနေရတယ်လို့ပြောပါပါဗျာနော်လူရဲ့အသိတာရဟာလူကိုအလုပ်ကြီးပြုတာပဲဗျာလူအလုံးကျေးပြတာမှာခုနပြောသလိုပဲစနစ်ကတော့လူအလုံးကျေးပြတဲ့စနစ်တော့ရောက်နေပြီ။ကိုရှင်းပွင့်တဲ့နေဘယ်တော့လို့မသိနိုင်တော့အောင်ကိုပဲဘာလို့လို့စင်တော့အဲဆရာဖတ်လို့ရောက်ပြတယ်လို့ဆိုတာဟာဘောတော့တော့အလုံးခွဲဝေးတာပဲဗျာတော့ကိုပညာတတ်ခြင်းကိုကတော့ကိုသင်ပေါ်လို့ဒါလို့မဟုတ်ဘူးနော်ကိုကတော့ကိုရှိဘူးပေါ်လို့မဟုတ်ဘူးနော်ကိုသစ်ပင်နေကြောင်းသိခြင်းသစ်ပင်နေကြီးပေါ့ဒိဋ္ဌာန်ဒီကြောင့်ပြည်ရင်ဒိဋ္ဌာန်ဒီကြီးပေါ်နေဒီလိုမျိုးမဟုတ်တော့ဘူးဒိဋ္ဌာန်ဒီကြောင့်ကိုသိဖို့ရတယ်ဒိဋ္ဌာန်ဒီကြားတဲ့ကြောင့်ကိုကြောင်းရဲ့ဆရာနေပြီးတော့ဒိဋ္ဌာန်မျိုးမျိုးတွေရဲ့ဓလိတွေဉာဏ်တွေယောဂဗျာတွေထိထုံးမှုတွေဒါတွေအကြောင်းတွေကိုသိကြပေးလိုက်တဲ့အခါကျဒိဋ္ဌာန်တွေကိုသွားသိကြည့်လို့ဘယ်လိုဟောလားအဲလိုသစ်ပင်ဆက်ပြောတာတွေသစ်ပင်တွေပြီးတာတွေပွင့်တာတွေဒါဖြစ်ထွန်းတာတွေဒါတွေအကြောင်းကိုသိပေးလိုက်လို့ရှင်သိပ္ပံနေတဲ့သိပ္ပံယင်းပြီးခင်ကလေးကသာသင်္ခါးနဲ့ပါတယ်သိပ္ပံတွေကိုယင်းပြီးပါလို့ခေါ်လားအဲ့ဒါဆိုလိုတာကတော့ယင်းကိုတတ်ခြင်းကိုကလည်းကိုလေးလာပေါ်လို့ဟုတ်တော့ပေါ့ဗျာကိုတတ်ခြင်းကြောက်သွားပေါ်လို့ဆိုတာမျိုးလို့ဖြစ်သွားတာပေါ့နော်အဲ့ဒါဆိုလိုတာကတော့ယင်းကိုအဲ့လိုမျိုးလို့သင်ကြားတဲ့အပိုင်းဆရာတွေကိုဒါလုပ်ငန်းတွေကခွဲဝေပြီးနေလုပ်ငန်းတွေကခွဲဝေပြီးပြီမယ်လုပ်ငန်းတာခွဲဝေတာစိတ်ဓာတ်ကပေါ့စိတ်ဓာတ်ကတော့ကိုဝါသာတော့ပဲဥမာလေသမားတွေကိုမေးကြည့်လေလုံးတွေကဘာလို့ပြောလို့ဆိုရင်တော့အစပိုင်းရအောင်လို့ပြောပြဘာလို့စပိုင်းရကျင်တာလို့မေးရဲ့ဟာဒါလေးနဲ့တို့ကောင်းအောင်လို့ကောင်းအောင်လို့ပြောဟာတယ်ပြောမှနော်ယူရီကိုဒီဆန်စပိုင်းတွေနဲ့အလုပ်ကျွေးကိုပြုချင်လုံးလို့လို့ဆက်စိတ်ဓာတ်ကတော့တခန်းစီလေးမှမပေါ်ဘူးဖြစ်မှာနော်ဟုတ်တော့နတ်စီကဒါလုံးလိုက်တဲ့စီတွေဒါလုံးလိုက်တဲ့ပေးတွေအားလုံးလိုက်တဲ့ဆံဒီခေါ်တာလူတွေစားကြအောင်လို့ကွာလို့ပေါ်ရလို့ရှိမှတယ်လုံအောင်တော့ခွဲဝေပြီးနေပြီမင်းကလေလုံးဝေစီမကူနဲ့ဝေကြောင်းလည်းမပြနဲ့ဟုတ်တော့အဲ့တော့မင်းလေလုံးဆိုတော့ဒါကသူကလေလုံးဘုရားကိုကြားနေဒါမင်းကဇီယောင်အဇီယောင်နဲ့သူကလည်းပဲကိုပစ္စည်းတွေကိုသွားဖို့ပဲကိုသွားမှကိုပဋ္ဌာန်ရမှာဘူးနော်ကိုရောက်တဲ့ပစ္စည်းတွေများများရောက်ရဖို့ပဲနာမည်ရောမှာကိုပဲနာမည်များရမှာလို့ဆိုတော့တကယ်ဝယ်သူတွေမှာတို့မို့ဒီပစ္စည်းထုတ်လုပ်တဲ့သူတွေမှာအများပြားဆက်လက်ပြီးထုတ်လုပ်နေအောင်သုံးသွဲတဲ့သူတွေမှာလည်းအများပြားသုံးသွဲနေအောင်ငါကြားနေပြီးတော့သူကြားရနေပြီးတော့ငါရောင်းဝယ်ပေးနေတာလို့ဒီလိုမျိုးလို့သူမသိဘူးနော်ယောဂအတွက်သူအလုံးလုံးကမဟုတ်ဘူးနော်သူ့အတွက်ပဲလုံးလုံးကပေါ့ဗျာအဲ့တော့ဟာလို့လူတွေမှာရင်ကျေးမှုတစ်ဆင့်ပြီးတော့ရောက်ပြီပေါ့လူကခွဲဝေပြီးတော့လုံတတ်တဲ့အဆင့်ပြီးတော့လူတွေဒီမှာရောက်နေပြီဘယ်တိစ္ဆာအကောင်ဘလောင်တစ်ခုမှလူကခွဲဝေပြီးတော့လုံတဲ့စနစ်မရှိသေးဘူးမ
မင်းအတ္တိတွေသွားခုကွာငါတရားတ္တိတွေလောင်ထားမယ်လို့ဆိုတာမျိုးပေါ့ဗျာနော်ရှိသေးဦးနော်ဆိုလိုတာကတော့လုပ်ငန်းခွဲဝေပြီးတော့လုပ်တဲ့စနစ်ကလူစီမာပဲရှိသေးတယ်လူစီမာလုပ်ငန်းခွဲဝေတဲ့စနစ်ရှိနေပြီမဲ့အဲ့ဒီလုပ်ငန်းခွဲဝေတဲ့စနစ်ပေါ်မှာစိတ်ဓာတ်မရှိသေးဘူးအဲ့ဒါကြောင့်လို့ဘုရားဖျားဖြစ်ပြီးခဲ့တယ်အရာပဲလို့သူပြောရမှာပေါ့နော်အဲ့ဒီစိတ်ဓာတ်လေဖြစ်ပေးလိုက်တော့စေတနာပေါ့ခုနလိုပြောတာလေအဲ့ဒီစေတနာဆိုတာမပေါက်သေးရင်ခုနကဒီလုံမခွဲဝေမှုအပိုင်းခံရရဲ့လုံထောက်တဲ့စေတနာဆိုတာမပေါက်သေးရင်ဘာဖြစ်မလဲလို့ဆိုရင်စေတနာဆိုတာမပေါက်သေးတော့ဘယ်လိုဒုက္ခစိတ်တွေထွက်လိမ့်မယ်စေတနာဆိုတာမပေါက်လို့ဘယ်လိုဒုက္ခစိတ်ထွက်ပြီလို့ဆိုရင်ဘုဒ္ဓဃစိတ်ကပါစိတ်ဖြစ်မယ်ရှင်လားကိုများများရခြင်းတဲ့စိတ်ကိုများများသုံးခြင်းတဲ့စိတ်ကိုသာခံခြင်းတဲ့စိတ်တွေပဲအဲ့ဒါတွေကပြောမစင်တော့အဲကာမကုသိုလ်စိတ်တို့အကုသိုလ်စိတ်တို့ယူပကုသိုလ်စိတ်တို့အာယူပကုသိုလ်စိတ်တို့ဖြစ်တာညာအဲ့တော့တကယ်တော့ဒီကာမအကုသိုလ်စိတ်တို့ကာမကုသိုလ်စိတ်တို့ယူပကုသိုလ်စိတ်တို့ဖြစ်တာဘယ်ရနေဖြစ်တာတော့လို့ဆိုလို့ရှိရင်ကိုကကိုယ်ကချီပဲလုပ်နေတယ်။ပြောမစွန်းတော့အတ္တဒိဋ္ဌိအခြေခံနေလို့ပြောကြပါတော့တော့ကိုကိုအခြေခံပြီးတကလားတလွတ်တချော်စိတ်ကူးတွေနဲ့မရှိရတဲ့စိတ်ကူးပြီးတကလားလောက်တာတွေကိုကာမအကုသိုလ်စိတ်ဖြစ်တယ်ကာမကုသိုလ်စိတ်ဖြစ်တယ်ယူဝကုသိုလ်စိတ်ဖြစ်တယ်အာယဝကုသိုလ်စိတ်ဖြစ်တယ်လို့ပြောတယ်။ကတလို့ဆိုရင်ပြုလို့ဘုရားတရားကြီးကိုတွားကြလို့ဆိုဘုရားတရားပါလို့ဆိုတော့ကာမအကုသိုလ်စိတ်ဖြစ်ရင်လည်းပဲဒီလူတော့အလုပ်ပြတ်ပြီဘာလို့လဲဆိုတော့သူ့ရဲ့ခေါင်းထဲမှာသူများစီကလူယူမယ်သူများစီကခိုးယူမယ်နဲ့ဆိုတဲ့ဘိုင်းနတ်ဆွဲနေပြီသူ့အုံတော့ပုံမှန်လုံးမလုပ်တော့ဘူးဘိုင်းနတ်ဆွဲသွားပြီအဲတကယ်လို့မှသူများစီကလိန်ယူမယ်အဲသူများစီကနေပြီးတော့တိုက်ယူမယ်ဟိုဒီလိုမျိုးလို့စိတ်ပေါ်ပြီလို့ဆိုတဲ့ဒီအကာမအကုသိုလ်စိတ်ကသူ့တို့ရဲ့အုံတော့ထဲမှာဘိုင်းနတ်ဝင်တာလို့ပြောရတယ်ဒီကာမကုသိုလ်စိတ်ဖြစ်ပြီလို့ဆိုရင်တော့အေးတို့ကတော့သူများမခိုးလို့လည်းမကားဘူးကွာသူများတွေကတော့သူကပေးပြီးအောင်ပဲအဲ့တော့လေဗိုင်းရပ်စ်ဝင်လာလို့ပြောရပါမယ်တကိလေသာပဲနော်သူကတော့ကာမဒီကုသိုလ်အပိုင်းဆိုင်ရာကိလေသာပေါ့ဟောဒီကိလေသာဝင်လာတဲ့ဗိုင်းရပ်စ်ဝင်လာပဲအဲ့တော့ဒီခါဒီထဲမှာတို့ပြီးတော့ဟာအကုသိုလ်လုံးဝလာလည်းမကောင်းပါဘူးကုသိုလ်လုံးဝလာလည်းကို့ရှုံးတာပဲမကောင်းပါဘူးပေါ့အဲ့တော့အကုသိုလ်ရောကုသိုလ်ရောဘာမှကိုမလုပ်ချင်အောင်ကတော့ယူပပွားပါပဲယူပပွားရင်လိုလားတယ်ဘာလိုလားတယ်ဘာမလိုလားတယ်ဆိုတဲ့ဟာတွေအတော်မဖြစ်တော့ဘူးလို့ဆိုတဲ့အခါကျတော့ကဲယူပပွားပြီလို့ဆိုတော့အဲ့ဒီယူပလည်းပဲပိုင်ရမယ်သူကလည်းပဲပိုင်ရတဲ့မျိုးပဲပေါ့နော်ယူပကိလေသာပဲနောက်အာယူပတိသူကုသိုလ်လုပ်ဖို့ရတဲ့သူရောက်ပြီလို့ဆိုတဲ့အခါကျတော့အာယဝကုသိုလ်အမှယူမကုသိုလ်နဲ့ကိုယ်ပဲဘယ်တော့ကောင်းတာဆိုတော့ဟောသူကလည်းပဲဘိုင်းရပဲဆိုကြတော့ကဲဖရာတရားပါလို့ဖရာတရားအဲ့ဒီဘိုင်းရတိသတ်တဲ့ရုပ်ကံကိုဖရာတရားခေါ်တာဒီဘိုင်းရတိသတ်တဲ့လူကပါလို့ပဲကာမအကုသိုလ်ကိုသတ်မယ်ကာမကုသိုလ်ကိုလည်းသတ်မယ်ယူမကုသိုလ်ကိုလည်းပဲသတ်မယ်အာယဝကုသိုလ်ကိုလည်းပဲသတ်မယ်ဘာလို့လဲလို့ဆိုလို့ရှိရင်ဘာလို့တားရတာလို့ဆိုလို့ရှိရင်ဒီကာမကုသိုလ်ပွားနေရင်လည်းပဲကာမအကုသိုလ်ပွားနေရင်လည်းပဲဘုံတော့ဘုံမတန်တော့သူရှိတာကိုရှိတာတိုင်းမမြင်တော့ရှိတာကိုရှိတာတိုင်းလည်းမကြားတော့ပြောစင်တော့သူနားတော်ရင်လည်းသူကြားရင်သာကြားသူဖြစ်စီနဲ့ကြည့်ရင်လည်းသူရင်သာမြင်သူပေါ်တိုင်းပြုံးတစ်ခုအနားရတာတွေ့ရင်လည်းပဲသူနိုင်နေတာသူရတာခံနေတာတော့ပုံမှန်သူမရတော့ဘူးသူစိတ်ကြောက်နေတယ်ဟောဒါဟုတ်ဘုရားနေပြီခလားအကုသိုလ်ကံတွေကိုလှုပ်ရှင်တဲ့ကိလေသာတွေကိုဒါမရှိနေဘူးလို့ပဲအဲဒီဘိုင်းနာတိရှိနေတော့ဒီအကုသိုလ်တွေပဲတဖျက်ဖျက်လှုပ်နေမှာပဲပေါ့ဒါကကာမကုသိုလ်လှုပ်ရှင်တဲ့ကိလေသာတွေလည်းမရှိနေဘူးလို့လေယူပကုသိုလ်အာယူပကုသိုလ်လှုပ်ရှင်တဲ့ကိလေသာတွေလည်းမရှိနေဘူးလို့လေအဲဒီမရှိနေဘူးလို့ဆိုတာဒီအကုသိုလ်ကံရဲ့သွားပုံကာမကုသိုလ်ကံရဲ့သွားပုံယူပကုသိုလ်အာယူပကုသိုလ်ကံရဲ့သွားပုံတွေကိုဒီဘိုင်းရတ်ရဲ့သွားပုံတွေကိုသိပြီးကြလားဒီဘိုင်းရတ်ပုံဟောအဲ့ဒီဆောက်ရတယ်ခုပြောစင်တော့မတရားလို့ဆိုတာဒီဘိုင်းရတ်ဆောက်ဝင်ပေးတယ်အဲ့ဒီဆောက်ဝင်ပြီးဆိုဘိုင်းရတ်ဒီပတ်ပြီ
အဲ့တော့အဲ့ဒီဗိုင်းရပ်ဒီတတ်တာဘာလို့ဗိုင်းရပ်သားတာလဲဒီဗိုင်းရပ်ဒီမရှိမှအကုသိုလ်ကိလေသာဗိုင်းရပ်ကာမကုသိုလ်ယူပါကုသိုလ်အာယူပါကုသိုလ်ကိလေသာဗိုင်းရပ်မရှိဘူးဆိုမှယူရပါလို့နိုင်ပါလေတော့ယူရဲ့ခုနကလိုလုပ်ငန်းခွဲဝေပြီးလုပ်နေတဲ့အခါမှာအဲ့ဒီလုပ်ငန်းခွဲဝေပြီးလုပ်လို့ကိုကြောက်တဲ့လုပ်ငန်းကိုစိတ်ပါပါစေနာပါပါတဲ့ဆိုလုပ်နိုင်မှာမဟုတ်လားလူပဲစီတကယ်ခိုင်မာပါလို့သူပြောမှာပေါ့နော်အဲဒါပြောနေစဉ်တော့လူရဲ့အနှစ်သာရကိုခုပြောနေတာနော်လူရဲ့အနှစ်သာရဆိုတာခုနမတရားပဲလို့ပြောမှာပေါ့နော်ကိုတရားရတာလို့သူပြောမှာပေါ့နော်အဲမတရားရတာကိုတရားရတယ်ဆိုတော့မလုပ်တာဖြစ်တော့မတရားဖို့တရားကိုရပြီးလို့သူရဲ့အဲ့ဒီဗိုင်းရပ်တရားကျင်းစင်သွားလို့အကုသိုလ်ဗိုင်းရပ်ကာမကုသိုလ်ယူပါကုသိုလ်အာယူပါကုသိုလ်ဗိုင်းရပ်ဒီကျင်းစင်သွားလို့ဆိုရင်ဒီကနေမရှိတော့ဘူးတရားတွေရှိတော့ပြုဒုက္ခတွေမရှိတော့ဘူးလို့ဆိုတော့ပြုဒုက္ခမရှိတော့ဘူးဆိုတော့လူမှန်ဖြစ်သွားပြီလူမှန်ဖြစ်သွားပြီဆိုရင်ဘာလို့ ਆ ပါဆိုတော့လူမှန်လူလုံငန်းကိုအပီလုံပါပေါ့လားလူလုံငန်းအပီလုံပါလို့ဆိုတာကဲဆိုကြပါစို့ကိုယ်ကစည်းစရာလုံးပဲစည်းစရာလုံးပဲစည်းစရာလုံးတဲ့အတွက်ဘာလို့ပါလို့လူရိတ်ကယောဂဖြစ်နေတဲ့လူရိတ်တွေဒီယောဂတွေပြောင်းသူကုပါမယ်ဒီယောဂတွေပြောင်းကုတဲ့လုံငန်းဟာသူလုံငါမဲလို့ဆိုတော့သူကလူတွေကိုအထောက်ပံ့ပေးပြန်။ယောဂပျောက်စေတတ်တဲ့အရာတွေနဲ့သူကနေပြီးတော့အထောက်ပံ့ပြုနေတဲ့လူတယောက်ဖြစ်သွား။အဲလိုမျိုးလိုအထောက်ပံ့ပြုတဲ့လူတယောက်ဖြစ်သွားတဲ့အခါကျတော့သူ့ကိုလည်းပဲယောဂပျောက်ကြတဲ့သူတွေနဲ့ယောဂကိုဖြစ်နိုင်တဲ့အနေအထားရှိတဲ့လူတွေအနေပြီးတော့တမိုးထား။ဘာလို့လဲတော့မတို့ကလည်းယောဂမဖြစ်နိုင်တာမဟုတ်ဘူး။ဒီလိုမှတို့ယောဂဖြစ်လာလို့ရှိရင်ယောဂကိုပြောင်းကုမပြီးပြေးတတ်တဲ့သူတယောက်နဲ့ယင်းနီးနေဖို့လိုတယ်။အဲဒီသူနဲ့ယင်းနီးနေမှကို့ယောဂဖြစ်ပြီးလို့ဆိုလို့ရှိရင်လည်းသူ့ရဲ့အဆောင်ရှောက်ခံရပြီးတကလားလူတွေကလည်းပြောင်းသွားမှဖြစ်တယ်တဲ့။ဆိုပြီးတကလားသူကလည်းပဲကို့ကိုလေးမြတ်ကြလိမ့်မယ်။ပူဇော်ကြလိမ့်မယ်။ဟောသူပြောရမှာပေါ့နော်။အဲဒီတော့လည်းပါဖြစ်တယ်လို့ထင်တော့သူကလူရဲ့ဝန်ကိုထမ်းနေတယ်ယောဂဖြစ်တဲ့သူတွေရဲ့ယောဂပြောင်းအောင်လှုပ်ဆောင်ပြီးတဲ့ဝန်ကိုထမ်းနေတဲ့အတွက်သူ့လည်းပြစ်မှားအောင်ပြောတာအဲလိုဝန်ထမ်းနေတဲ့အတွက်ပဲလူတွေကနေပြီးသူ့ပြန်ပြီးတော့တခါအမှုတော်တွေပူတွေပတ်တာမှုတွေဖိမမှုတွေကုညီမှုတွေနဲ့သူ့လည်းပြန်ပြီးတော့အထောက်အပံ့ပြုကြပြန်ရောအဲလိုနဲ့သူများတဲ့တွေကအထောက်အပံ့ပြုလို့ကိုယ်အသက်ရှင်ကိုယ်အထောက်အပံ့ပြုလို့တဲ့လူတွေအသက်ရှင်ဟောလူကအဲလိုမျိုးနဲ့လူရည်ရည်မှုရအဲ့လိုရက်တည်ရတာပေါ့လားအဲ့လိုရက်တည်ရတဲ့အထက်မှာကိုကကြိုးကြောင်နဲ့နာသမင်းစားဖို့ပဲငါတို့ရှိကိုကမှာပဲလို့ဗျာကိုနေပြီလို့ဆိုရင်အဲ့တော့ဒီသူကတော့ယူနေတယ်လူဘယ်လိုပြောရမှာမဟုတ်လားဗျာကြိုက်ယူဗျာဘယ်လိုကြိုက်နေတယ်လူအတော့မကြတဲ့လူအဲ့ဒါလိုပြောရမှာပေါ့နော်အဲ့လိုဆိုတော့လူဒီကဲခွေတာလာလူပါတဲ့အဲဒီလိုမျိုးလို့ပြောတော့သူရဲ့အနစ်တာရမရှိတော့ဘူးလို့သူပြောကြပါလို့တော့အဲဒီတော့အနစ်တာရရှိတဲ့လူဖြစ်အောင်ဆိုတာဘာသာရေးစကားနဲ့ပြောမစင်တော့နှိမ့်ပါရောက်အောင်ပါတော့ခုနကနှိမ့်ပါရောက်တာပဲကြာပြောမစင်တော့ကိုယ်ဟာလူတွေရဲ့လုံကျွေးပြူတာကိုခံယူနေရတယ်ကိုယ်ကလည်းအဲဒီလုံကျွေးပြူတာခံယူတာနဲ့အမျှအဲဒီလူတွေကိုလည်းပဲပြန်ပြီးတကလားကိုယ်ကလည်းအလုံကျွေးပြူနေတယ်လို့ဆိုတော့ကိုယ်ရတဲ့ရအသက်ပေးပြီးတာလားကိုယ်အလုပ်ကျင်းပြနေတယ်။ကိုယ်လည်းပဲအသက်ပေးပြီးတာလားတို့တွေကိုအလုပ်ကျင်းပြနေတယ်လို့ဆိုရင်တော့ဒါမျှပဲပေါ့လား။တမသွားပြီလို့ပြောကြတယ်နော်။တမသွားပြီလို့ဆိုတော့အဲ့လိုမျိုးလူကမြင်တာတို့တွေးတာတို့ပြောတာတို့လုပ်တာတို့ဟာတမနဲ့မြင်တာတွေးတာပြောတာလုပ်တာဖြစ်နေတယ်။အဲ့ဒီလူကတမရည်လို့ပြောရတာပေါ့လား။သိကြီးတဲ့တမတဲ့အမြင်အတွေးအပြောအလုပ်အနေတွေလုပ်နိုင်သွားလား။ဒါကလူမှအနှစ်သာရအရှိဆုံးပဲဗျ။အဲဒီလိုလူအနှစ်သာရရှိတာကိုဖော်ရမှာ။ဟုတ်တော့သမဝါယမစနစ်သိထောင်တကယ်ကိုသမဝါယမစနစ်သိထောင်ကိုစနစ်ကတော့ဖြစ်နေပြီ။အဲဒီစိတ်ဓာတ်မျိုးပေါ်အောင်အတွက်စိတ်ဓာတ်သွင်းတာကိုခင်ဗျားလုပ်နေရတာ။စိတ်ဓာတ်သွင်းတဲ့လုပ်ငန်းကိုခင်ဗျားကနေပြီးတော့ဖော်ထုတ်ခဲ့တာ။အဲဒီဖော်ထုတ်တာကြီးဟာကြောက်တော့ကြောက်တော့နဲ့နေနေရတယ်ဗျ။ကျွတ်ကနေပြန်ပြီးတော့အာနာနေပြန်ပြီးပေါ်နေတာ။ဒါပေါ်နေတော့အဲဒီလုပ်ငန်းလုပ်ကြအဲ့လိုငါကိုကျွတ်တော့ပေါ်နိုင်လာတော့ဘာမြင်လာတယ်လို့ဆိုရဲဆက်ကြတော့ဟာလို့ယူရဲ့နှစ်သာရတာယူတွေကိုမျက်နှာအောင်ထောင်ရနေတာပဲလို့
အမြတ်တော်ဆုံးဆောင်ရွက်နေပြီကွာဒါတိတရာအရှိဆုံးလူပဲ